အားလုံးပဲမင်္ဂလာပါGroup-3 trading center မှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာပြပြပေးတော့မယ့်အကြောင်းအရာလေးကတော့ Microsoft Word lesson တွေရဲ့တစ်ခုဖြစ်တဲ့ insert ထဲက page group မှာရှိတဲ့ button တွေရဲ့အကြောင်းကိုပြပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာမှာပြပြပေးတော့မယ့်အကြောင်းအရာလေးကကျွန်တော် insert ထဲက page group မှာရှိတဲ့ button လေး၃ခုပေါ့နော်ဘယ် button တွေလဲဆိုရင်ဘယ် cover page ရှိတယ် blank page ရှိတယ် page break ဆိုရင်မှရှိပါတယ် button ၃ခုbutton ၃ခုအကြောင်းကိုကျွန်တော်ရှင်းပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော် insert ကိုသွားလိုက်မယ် insert ရဲ့ page group ပေါ့နော်ဘယ်တောင်းလေးမှာရှိပါတယ် page group တွေကျွန်တော်ဒီ button လေး၃ခုပေါ့နော်အဲ button လေး၃ခုအကြောင်းကိုကျွန်တော်ပြပြပေးတော့မှာပဲဖြစ်ပါတယ်အဲ့ဒီမှာကျွန်တော်က cover page ကိုရင်သွားလိုက်မယ် cover page ကကြတော့ကျွန်တော်တို့ဒီမှာဒီကိုကစာအုပ်မျက်နှာဖုံးတွေမှာကျွန်တော်တို့ cover page design တွေကျွန်တော်တို့ဆွဲလို့ရပါတယ်ရေးလို့ရပါတယ်တူပေးထားရရှိရပေါ့နော်ကျွန်တော်တို့တူပေးထားတဲ့မှာဆိုရင်ကျွန်တော်ဒီ design လေးတွေကျွန်တော်တို့လုပ်လို့ရတယ်ဒီ design လေးတွေမှာကိုကဘယ် design ကိုကြိုက်တာလဲကိုလိုချင်တဲ့ design လေးကျွန်တော်ရွေးလို့ရဒီ design ကြိုက်ရင်ဒီမှာပေါ့နော်ခုနကကျွန်တော်တို့ cover လို့ပြောတဲ့အတွက်ကြောင့်မို့သူကရှေ့ဆုံးမှာပေါ်မှာပေါ့နော်ကျွန်တော်ခုနစာရေးထားတဲ့ဟာတွေကကြာတော့အောက်မှာလာပြီးတော့ပေါ်တော့မှာပေါ့ဆိုတော့ကိုကဒီ design ကိုကြိုက်လားမကြိုက်ဘူးဆိုရင်ကျွန်တော်တို့ကနောက်တဲ့ design လေးတစ်ခုတွေကျွန်တော်တို့ပြောင်းလို့ရပါတယ်ဒီမှာဆိုရင်ဒီ design လေးကျွန်တော်ယူလိုက်မယ်ပေါ့ဒီ design လေးယူလိုက်တယ်ဆိုတော့ကျွန်တော်ဒီမှာဒီ design လေးလာပြီးတော့ပေါ်ပါမယ်ဒီမှာဆိုရင်တို့ဓာတ်ပုံရှိတယ်ဓာတ်ပုံတွေကိုကျွန်တော်တို့ပြောင်းလို့ရတယ်ကိုကြိုက်တဲ့ပုံလေးတွေပြောင်းလို့ရတယ်ပြောင်းတော့မယ်ဆိုရင်ကျွန်တော်တို့က right click နှိပ်လိုက်မယ်ပြီးရင်ကျွန်တော် change picture လေးကိုကျွန်တော်တွားလိုက်မယ် change picture လေးတွားလိုက်ပြီးပြီဆိုရင်တော့ကျွန်တော်ဒီမှာ insert picture ဆိုမှရှိပါတယ်เนาะကျွန်တော်ဒီမှာ online ကနေယူမလားဘယ်ကနေယူမလဲကြိုက်တဲ့နေရာနေယူလို့ရတယ်ကျွန်တော်ကတော့ကို file နဲ့နေလွယ်တဲ့ပုံတစ်ပုံကိုကျွန်တော်ယူလိုက်မယ်ပေါ့ယူလိုက်ပြီးပြီဆိုရင်ကျွန်တော်ဘယ်ပုံထည့်ခြင်းနဲ့လဲထည့်ခြင်းတဲ့ပုံကျွန်တော်တို့ထည့်လို့ရတယ်လောလောဆယ်ကျွန်တော်ဒီပုံလေးထည့်လိုက်မယ်ပေါ့နော်ဒီပုံလေးထည့်လိုက်ပြီးဆိုရင်တစ်ချက်နှိပ်မယ်ကိုထည့်ခြင်းတဲ့ပုံတစ်ချက်နှိပ်မယ်ပြီးကျရင် insert လေးနှိပ်မယ်အဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့ကျွန်တော်ပုံတစ်ချက် double click နှိပ်လိုက်လို့ရပါတော့ double click တန်းနှိပ်လိုက်တာနဲ့ပုံကလာပြီးတော့ပြောင်းသွားမှာပဲဖြစ်ပါတယ်အဲ့ဒီမှာကိုက site တွေကြီးကျင်တာလားသေးကျင်တာလားကိုကြိုက်သလိုလုပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင် document တိုက်တယ်ပေါ့နော် document ကိုလုပ်ချင်တဲ့ design တွေပြောင်းလို့ရတယ်ပေါ့နော်ကျွန်တော်လောလောဆယ် 3 ဆိုမှရေးလိုက်မယ်ကျွန်တော် design လေးရေးလိုက်မယ်ပေါ့3 trading center လို့ကျွန်တော်ရေးလိုက်မယ်ဒီထဲမှာကျွန်တော်ကိုကြိုက်တဲ့ခေါင်းစဉ်လေးကျွန်တော်ရေးလို့ရတော့ course title ဆိုရင်ကျွန်တော်ခုတင်နေတာ Microsoft Word ပေါ့ဆိုတော့ကျွန်တော် Microsoft Word ဒီမှာဆိုရင်ကျွန်တော် Microsoft Word course ဆိုမှရေးလိုက်တယ်ဒီနေရာမှာလဲကိုကြိုက်တဲ့စာလုံးလေးတွေကျွန်တော်တို့ကိုကြိုက်တဲ့စာသားလေးကျွန်တော်တို့ရေးလို့ရတယ်ပေါ့နော်ဒါက cover page ပေါ့နော်ကိုကြိုက်တဲ့ design လေးကျွန်တော်တို့ပြောင်းလို့ရပါတယ်ဒီ design ကိုမကြိုက်ဘူးဆိုရင်လည်းကျွန်တော်တို့နောက်ဒီတူပေးထားတဲ့နေရာနဲ့ကြိုက်လို့ရတယ်နောက်တစ်ခုကဒီကောင်မကြိုက်ဘူးဖြောက်တော့မယ်ဆိုရင်တော့ remove current cover page ဆိုတာလေးနှိပ်လိုက်ပါဒါဆိုရင်သူက auto ပျောက်သွားမှာပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုအနေနဲ့ကြတော့ကျွန်တော်တို့ကblank page ပေါ့နော် blank page ကကြတော့စာရွက်တစ်ရွက်ခေါ်တော့ကျွန်တော်ဒီမှာဆိုရင်စာရွက်က2ရွက်ပဲရှိတာ2ရွက်ပဲရှိတော့3ရွက်ဖြစ်ချင်တယ်3ရွက်ဖြစ်ချင်တယ်ဟိုမှာကျွန်တော်တို့ကဒီမှာ3ရွက်ဖြစ်ချင်တာဟိုမှာကျွန်တော်တို့ကပုံမှန်ဆိုရင်တော့ Microsoft Word တဘောတရားစာနောက်ဆုံးမှကျွန်တော်ရေးလိုက်တယ်အောက်ဆုံးထိကြောင်ကျွန်တော်တို့ရေးတယ်ပေါ့အောက်ဆုံးထိရအောင်ကျွန်တော်တို့ရေးပြီးပြီဆိုရင်တော့ကျွန်တော်တူနဲ့တူပေါ့နောက်တစ်ရက်ခေါ်ရတာပဲဖြစ်ပါတယ်အဲ့လိုမှမဟုတ်သေးဘူးပေါ့နော်အဲ့လိုမှမဟုတ်ဘူးကိုကနောက်တစ်ရက်ကိုစာရေးနေနဲ့မရောက်ချင်ဘူးဆိုရင်တော့ကျွန်တော်တို့ကဘယ်နည်းလမ်းလေးနဲ့ခေါ်လို့ရလဲဆိုရင်ကျွန်တော်ဒီ blank page ကိုတွန်းပြီးတော့ခေါ်လို့ရပါတယ်ဆိုတော့ကိုခေါ်မဲ့ဘယ်နေရာမှာပဲ click တစ်ချက် click ထောက်ပေါ့နော်ကျွန်တော်တို့ insert တဲ့ထဲက blank space ကိုနှိပ်တာနဲ့အောက်မှာလာပြီးတော့ပေါ်ပေးသွားတာပဲဖြစ်ပါတယ်ဒီနဲ့ဒီကြားထဲမှာပေါ့နော်ကျွန်တော်ဒီမှာဆိုရင်စာရေးလိုက်မယ်ပေါ့ sorry ကောင်းလုပ်လိုက်မယ်ကျွန်တော်တို့ဒီမှာဆိုရင်cover page ရှိသွားပြီကျွန်တော် blank page ကိုလည်းတုံးထားပြီပေါ့နော်ကျွန်တော်တို့စာရေးနေရင်းနဲ့ပေါ့နော်ဒီစာရွက်နဲ့စာရေးနေနဲ့ပေါ့နော်ကျွန်တော်တို့ဒီစာရွက်နဲ့ဒီစာရွက်ခြားထဲမှာစာပိုက်တစ်ခု
စာရွက်တစ်ရွက်ကကြံခဲ့တာပေါ့ရိုက်ဖို့ကြံခဲ့တယ်ဆိုရင်ကျွန်တော်တို့ဘယ်နည်းလမ်းလေးသုံးလို့ရလဲဆိုတော့ insert တဲ့ထဲက page break ကိုသုံးလို့ရပါတယ်ကျွန်တော် insert တဲ့ထဲက page break ကိုသုံးတော့မယ်ဆိုရင်ကျွန်တော်တို့အပေါ်ဒီနှစ်ခုကြားထဲမှာစာရွက်ထဲမှာဖြစ်တဲ့အကြောင်းကိုကျွန်တော်အပေါ်ကစာရွက်မှာ click တစ်ချက်ထောက်ထားလိုက်မယ်ပြီးကြရင်ကျွန်တော် page break လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ခုနကစာရွက်နှစ်ခုကြားထဲမှာလာပြီးတော့ပေါ်ပြီးသွားတာပဲဖြစ်ပါတယ်ကျွန်တော်နည်းနည်းတိတာတော့အောင် site လေးနည်းနည်းကျင်းလိုက်မယ်ဒီမှာဆိုရင်site လေးနည်းနည်းကျင်းလိုက်တယ်ဆိုရင်ကျွန်တော်တိတာထင်ရှားအောင် site လေးကျင်းလိုက်တယ်ဆိုရင်ဒီမှာစာရွက်ကဒီလိုလေးတွေလာပြီးတော့ပေါ်ပြီးသွားတာပဲဖြစ်ပါတယ်ကျွန်တော်ဖြန်ပြီးတော့ဖြတ်လိုက်မယ်ဆိုရင်တော့ရှင်းပါတယ် bus page နှိပ်လိုက်ပါဒါဆိုရင်သူက auto စာရွက်တွေကပြန်ပြီးတော့ပေါင်းသွားမှာပေါ့နော်ခုနကတော့ကျွန်တော်၄ရွက်ရှိတာဒီနေရာမှာဆိုရင် page 2ကိုရောက်နေတာစာရွက် number 2စာရွက်က3ရွက်ရှိတာပေါ့နော်ကျွန်တော်ဒီကောင်ဖြတ် bus page နှိပ်လိုက်တယ်ဆိုရင်စာရွက်က2ရွက်ပဲကျန်တော့မှာပေါ့အဲ့လိုမျိုးလေးကျွန်တော်တို့လုပ်လို့ရှားပါတယ်ဆိုတော့ဒီနေ့မှာရှင်းပြသွားတယ်ကျွန်တော်တို့ insert တဲ့ထဲက page group မှာရှိတဲ့ button လေး3ခုရဲ့အကြောင်းကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်